အဋိဌံဝန်ထမ်းပြစ်ပြက်သွားတယ်ဘာဖြစ်လို့ပြရတာလဲတချို့ကလည်းအဋိဌံပြက်လို့ပြတ်မှန်းတော့မသိကြပါဘူးကျွန်တော်တို့မြတ်စွာဘုရားတော်မှာဘောဓိပင်နဲ့ရွှေပလင်မြတ်ခင်မှာမာနရဲ့အဖြစ်ကိုတွန်းလှန်ခရတာပဲကောင်းတာလို့တိုင်းအဖြစ်ဆိုတာရှိမှာပဲဒါကလောကနိယာမဆိုရင်မမှားပါဘူးအဋိဌံပါလို့ပြရတာလဲနံပါတ်1မနိုင်ဝင်ထမ်းမိလို့နံပါတ်လေးလေးနက်နက်မထားမိလို့နံပါတ်3အဖြက်ကိုအဖြစ်မှန်မသိလို့ပါအဋိဌံဆိုတာကတစ်ခုခုကိုတိတိကျကျမှန်မှန်ကန်ကန်အပေါ်လိုမရှိကွက်တိပြုမှုလုံးဆောင်ပါမယ်လို့ဂရိကိုပြုတာပါဘသူကိုဂရိကိုပြုတယ်လဲမေးရင်ဖះကြောင်းဆောင်ရှိမှာဖះကိုတိုင်တယ်ပြီးဂရိပြုတယ်လို့ဓမ္မမိတ်ဆွေတွေကဖြေကြပါလိမ့်မယ်အမှန်ကတော့တေချာစဉ်းစားရင်ကိုကိုကိုဖះရှိမှာအမဗန္တိခန္ဓာပါကိုကိုကိုဂရိပေးတာပါနံပါတ်1မနိုင်ဝင်ထမ်းမိလို့မိမိအမှန်တကယ်ပြုလုပ်နေတာထက်ပိုပြီးဂရိပြုမိတာပါဥပမာတနေ့ကိုဒီကာရာကိုအခောက်ရီ45ခောက်ရွတ်ပါမယ်ဆိုပြီးမိမိမရွတ်နိုင်တဲ့အခောက်ရီကိုအဋိဌံယူမိခြင်းဒါကြောင့်မိမိတကယ်ပြုလုပ်နိုင်တဲ့အချိန်ကြီးအခောက်ရီပတိပတ်ကိုသာအဋိဌံယူပါလို့ပြောချင်ပါတယ်နံပါတ်1လေးလေးနက်နက်မထားမိလို့ပါတနေ့ပတိကိုဘတ်နှုံနဲ့ကိုယ့်ရဲ့အဋိဌံယူထားပါလေအကြောင်းတစ်ခုကြောင့်ကျမ်းမာရေးကြောင့်အဋိဌံပတိပတ်စိတ်နေရင်အိပ်ပျော်သွားတယ်ပတ်မပြေဘူးရတယ်လေနောက်ရက်မနေ့ကကြံတဲ့ပရိပတ်ရဲ့ဒီနေ့ပရိပတ်ရဲ့ပေါင်းပြီးစိတ်ရတယ်ပဲထင်ကြပါတယ်မရဘူးဗျဒိဋ္ဌံဆိုတာအပေါ်လိုမရှိကွက်တိဖြစ်နေရမှာပဲနံပါတ်3အဖြစ်ကိုအဖြစ်မှန်မသိလို့ပါတခြားအချိန်ဆိုရင်ကျွေးမဲ့မွေးမဲ့သူမပြောနဲ့လက်ဖက်ရည်တော်အလကားတိုင်းမဲ့သူမရှိပါဘူးဒိဋ္ဌံဝင်ပြီးဆိုတာနဲ့ဘီယာတိုင်းမဲ့သူအရက်တိုင်းမဲ့သူ KTV ကိုဈေးခံမဲ့သူတွေအလိုလိုပေါ်လာတာပဲကိုကလည်းအားနာလို့မငြင်းမိဒိဋ္ဌံပြက်ပြီလေဒါကအဖြစ်ကိုအဖြစ်မှန်မသိတာပါအဖြတ်တဘောမှာအရင်ရင်အကျန်းရယ်ဆိုပြီးနှမျိုးနှစောက်ခွဲလို့ရတယ်ဗျအဖြတ်အရန်ကြံ့ရင်ကာယကရှင်ကသတိထားမိပြီးရှောင်းနိုင်ပါလေရင်နဲ့ဖြတ်ကြတော့အဖြတ်လို့ကိုမထင်မိတာပါအမျိုးသားတွေမှာကြုံရလေးရှိတဲ့အဖြတ်လို့ပဲပြောပါလားတာမန်ချိန်တော့မှာဘယ်မင်းကလေးမှကိုကိုရှိမှန်းတော့ဂယုမပြုတ်ခံရတဲ့သူကတိတ်ထဝင်ပြီးဆိုတာနဲ့ခင်ကျင်တယ်ဆိုပြီးချင်းကက်ခံရတာနဲ့အမျိုးသမီးတဦးနဲ့ပတ်သက်ဆက်နွယ်ဖို့အကြောင်းဖန်လာတာနဲ့အဲ့ဒီချိန်မှာမိမိကိုကိုမိမိထင်တဲ့လုံးနဲ့ငါတော်ဆုံးပါလားလို့မထင်မိစေဘူးပါအဖြတ်ကိုအဖြတ်မှန်းသိပါစေအခုကျွန်တော်ပြောသွားတဲ့အဖြတ်တတ်တွေဟာအတိတ်ထံဖြူတဲ့သူတွေကြုံတွေ့ရတဲ့အဖြတ်တတ်တွေသာဖြစ်ပါတယ်ရှောင်းနိုင်အောင်ကျွန်တော်အနေနဲ့တင်ဆက်ပေးခြင်းဖြစ်ပါတယ်အကြံပေးချင်တာကအတိတ်ထံဝန်တိုင်းပြက်ပြက်သွားတယ်ဆိုရင်မိမိတကယ်ပြုလုပ်နိုင်တဲ့အချိန်ကြီးအခောက်ရည်နဲ့နေရက်ကိုသာအတိတ်ထံတင်ပါလုံတိုင်းခဏခဏပြက်ရင်မိမိမသိစိတ်ကိုအပြက်တက်ကစိုးမိုးတော့ပါလိမ့်မယ်ကိုကိုကိုယုံကြည်မှုအားနေပါလိမ့်မယ်ဒါကြောင့်မိမိအမှန်တကယ်ပြုလုပ်နေတာထက်ပိုပြီးအဋိဌံကိုမပြုစေလိုပါဘူးစောက်တည်တဲ့အဋိဌံတွေအဖြတ်ကင်းပြီးအောင်မြင်ပါစေလို့တိုက်တွန်းပေးလိုက်ပါတယ်ဗျာ